Nadia Yarana Danga Yarana Miba Siandamaro Ah Yo Demiano Lesomo Shiko Puzo Pumio Malayo Don Jado Puzon Dapanama Sirana Tadaji Nyauria Do Jamiro Alo Hia Downa Ado Moomati Miane Do Nebandolagong Dokha Khate Chonjang Abia Do Nebandolagong The town Yakiri Dare Choya Ning thing Abia Do Nebandolagong Mimiro Yapu Ato Sepet Obibatan Yandi Lemian Ramen Yando Jesu Ju Nevan Do Mien Mount Bulan Nanya Di Pisi Ila Nodri Dila Nodri Dila Nodri Tandara Wadaru Gado Modna Chaya Ambandi Tidrani Nadaha Atinga Dambanagatam Ubodha Dila Damaya Sami Anuganga Dawam Ilandita Nibandi Ludiambi Ambandi Tidrani Nadaha Atinga Dambanagatam Ubodha Dila Damaya Sami Anuganga Dawa Inandita Nibandi Tadiambi Ambandi Tidrani Nadaha Atinga Dambanagada Ubodha Dila Damaya Sami Anuganga Dawa Ilandita Nibandi Yamaram Dawadita Namo Tata Bhagavato Rato Tamadam Buddhata Oh, Dandrana Goswami, Damandrana Goswami, Tangandrana Goswami, Dudiambi Bodhandrana Goswami, Dudian Damandrana Goswami, Dudian Tangandrana Goswami. Dadyambi Bodhandrana Goswami, Dadyan Damandrana Goswami, Dadyan Tangandrana Goswami. Tidrana Gamnam Puri Puna Manadi Bata Verami Tekhabratavadiyami Adena Dana Verani Tekhabratavadiyami Adyama Sri Verami Tekhabratavadiyami Muta Vara Verami Tekhabratavadiyami Dura Miraya Misa Pamana Dana Verami Tekhabratavadiyami Vikala Bhosana Verami Tekhabratavadiyami Nesa Vita Vadita
ဝိတုကဓာတနာမာလာကန္ဓဝိလိပနဓာရဏမန္တနာဝိပုတနာဒါနာဝေရာမိတေက္ခာပရသမာတိယာမိဩသတေနမဟာတေနဝေရာမိတေက္ခာပရသမာတိယာမိဇီဝိတံသသမာနောပိတေက္ခာပရဟံဟံဗျာတပိတော်တိဇီဝိတံမိမိအသက်ကိုသသမာနောပိစွမ်းရညာတော်လိသိက္ခာပဒံဤသိက္ခာပုဒ်တော်မြတ်ကိုနာသဇာမိမစွမ်းတော့ပါအရှင်ဘုရားဤနာမိဘုံညာအာတဝေခယံဝဟဟောတုဤတံပုညဘာကံသဗ္ဗတတ္တနံဒီမဣတရဏိနသထေငတံပနာတံဥပောသထပရမတ္တသီလဓမ္မသာရုကံကတ္တောအပမတိနတံပါတိတဇဝန္တမူလတရားသစ္စာနှစ်ခုသမုဒယသစ္စာဒီခုအလောတေယောသောသုခတောတောသစ္စာတောတောအနာဂတ်တောတောသင်္ဃာ12ပါးဝိသဧကာရဝိနံနံယုတ်အာရဏခတ္တဝေဒနာတဏှာဥပါဒံသံဃာဘဝဇာတိသရဏတေကူများနှင့်ဝိသဝိသသရဏဆိုသုံးပါးအစသင်္ကာရဝိဒနာနဲ့သရဏသံဃာဘဝနဲ့ဇာတိနှစ်ရမူလတဏှာနှင့်ဝိသေဝိသုံးပါးနှင့်ကိလေသာဝိသမာဝိပါဒကာလသုံးပြားအနုဝိသောဝိကာရကုသိုလ်သုခတာနောင်တေတ္တာချင်းရာ20တေတောချင်းရာ5ပါးသစ္စာပန်ချင်းရာ5ပါးသစ္စာပန်ချင်းရာ5ပါးနာဂတ်ချင်းရာ5ပါးအတေးအကြောင်းအချင်းရာ5ပါးကိုဖော်ပြပါဝိသသင်္ခါရတဏှာဥပါဒံဘဝဝတ်အနေနဲ့ဘဝထဲတွင်းမှာလဲအဲ့ဒါမထောက်ဘူးဘဝမထောက်တာကိလေသာဝနဲ့ကမ္မဝတ်ကိုပိုင်းခြားပြီးတော့ထောက်ပြပါအဝိဇ္ဇအဝိဇ္ဇတဏှာဥပါဒံကကိလေသာသင်္ခါရနဲ့ကိလေသာနဲ့ကမ္မဝတ်ကိုအချဲရအနေနဲ့ဘယ်ချင်းရတဲ့တွဲမှာလဲတိတ်ကြောင်းချင်းရ5ပါးဆိုတာဘာပါခေါ်တာလဲဝိသသင်္ခါရတဏှာဥပါဒံဘဝသစ္စာဘောတော့ဘာသစ္စာလဲအကွဲ့နေတဲ့ဘယ်ကွက်မှာပိစုပန်အကြောင်းအချင်းရ5ပါးပေါ်ပြပါ3ကွက်တဏှာတဏှာဥပါဒံဘဝဥစ္စာသင်္ခါရဝတ်အနေနဲ့ဘဝတည်းတွင်မှာမောဘူး3မှာထောက်အောင်မှာဝတ်အနေနဲ့ဘဝတည်းတွင်မှာလဲကိလေသာနဲ့ကမ္မဝတ်ကိုပိုင်းခြားပြီးတော့ထောက်ပြပါဝိသကိလေသာနဲ့ဝါနဲ့ကမ္မဝတ်ကိလေသာနဲ့ကမ္မဝတ်ကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွဲမှာလဲပိစုပန်အကြောင်းအချင်းရ5ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒံဝဥစ္စာသင်္ခါရသစ္စာဘောတော့ဘာသစ္စာလဲ
အောက်ကွက်နေနဲ့ပဲကွက်မှာသုံးကွက်ကသမုဒိယသစ္စာတက်ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားခေါ်တူ냐ဆိုတော့အတိတ်နဲ့ပစ္စုပန်မခြားနာဘူးအတိတ်ဆိုတော့လွန်ခဲ့ပြီးအသုံးချလို့ရမှာအတိတ်ကသမုဒိယသစ္စာဘယ်လိုဥရှိတယ်သေးသေးလေးထောက်ပစ္စုပန်သမုဒိယသစ္စာဘယ်လိုဥရှိတယ်ပိုင်းခြားသည်ဖို့မလိုဘူးလားပစ္စုပန်အကျိုးချင်းရ၅ပါးဖော်ပြပါဝိညာဉ်ဝိညာဏတနာဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာလဲဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏတနာဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတည်းတွေ့မှာလဲပစ္စုပန်အကျိုးချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတနာဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘယ်တော့ဘာသစ္စာအကွက်အနေနဲ့ပဲကွက်မှာအနာကအကျိုးချင်းရ၅ပါးပေါ်ကြပါဝိညာဏတနာဖတ်တဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏတနာဖတ်တဝေဒနာအချင်းရအနေနဲ့ဘယ်ချင်းတည်းတွေ့မလဲအနာဂတ်ကျိုးချင်းရ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏတနာဖတ်တဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘယ်တော့ဘာသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူပက်ခန္ဓာပေါက်ပြန်ပစ္စည်းတဲ့တော့သဘောအစုဖြစ်ပြမှုဝရณะခန္ဓာခံစားတဲ့တော့သဘောအစုဖြစ်ပြမှုပင်ခြင်းခန္ဓာမှတ်သားတဲ့တော့သဘောအစုဖြစ်ပြမှုသင်္ခါရခန္ဓာစစ်စောပြုပြင်တဲ့တော့သဘောအစုဖြစ်ပြမှုဝိညာဉ်နဲ့ခန္ဓာသိတဲ့တော့သဘောအစုဖြစ်ပြမှုခန္ဓာ၅ပါးဖြစ်ပြမရဖြစ်ပြဘာသစ္စာလဲအောက်ကွက်အနေနဲ့ပဲကွက်မှာလေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာနှစ်ကိုတော့အခေါ်မတူဘူးလားခေါ်တူ냐တဲ့ပစ္စုပန်နဲ့အနာဂတ်မခြားနာဘူးအနာဂတ်ရောက်ပြီလားမရောက်တဲ့အသုံးချလို့ရပါဘူးခုရောက်ဆက်ပဲကွက်မှာလဲပစ္စုပန်နှစ်ကွက်ပရိစ္ဆဒအကွက်ဘယ်နှကွက်ရှိဒါကွက်လည်းဘယ်နှပါငါးလေးလီဤရှိသွဲကိုဘုရားနှပြသစ္စာနှစ်ခုဒီခုအလွာအင်္ဂါ12ပါးအဝိဇ္ဇာသင်္ခါရဝိညာဉ်ဉာဏ်ယုတ်တာယနာအတ္တဝေဒနာတဏှာမောဟကမ္မဝါစာတိဇာမနာဒီကိုများနှင့်အဝိဇ္ဇာရမနာဆိုသုံးပါးအစသင်္ခါရဝိညာဉ်ဝေဒနာနဲ့တဏှာအစကမ္မဝါနဲ့စာတိအစတေယမူလဝိသုံးပါးနှင့်ကိလေသာဝိကာမဝိပါဒဝိကာလသုံးရာချင်းရာလွန်နေပြည့်သောအတိတ်ကာလကိုပေါ်ပြပါအဝိဇ္ဇာသင်္ခါရအဝိဇ္ဇာသင်္ခါရဝက်အနေနဲ့ဘဝတည်းသွင်းမလဲအပေါ်မှာထောက်မအောင်ဘူးသင်္ခါရမှာတော့ဝက်အနေနဲ့ဘဝတည်းသွင်းမလဲကိတ္တကမ္မဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါ
င်္ခါရကိုထောက်မှာအဘွားကစာကြီးကွကိတနဲ့ကမ္မဝတ်ကိုကာလအနေနဲ့ဘယ်ကာလထည့်သွင်းမှာလဲလွန်နေပြီးတော့တိတ်ကာလဆိုတာဘာခေါ်တာလဲဝိသသင်္ခါရအလွှာအနေနဲ့ဘယ်လွှာထည့်သွင်းမလဲတိတ်ကြောင်းတလွှာဆိုတာဘာခေါ်တာလဲဝိသသင်္ခါရသစ္စာဖို့တော့ဘာသစ္စာလဲအကွေ့အနေနဲ့ဘယ်ကွက်မှာလဲယခုဖြစ်စေပိဿုပံကာလပေါ်ပြပါဝိညာဉ်ယခုဖြစ်စေကိုပေါ်ပြပါဝိညာဏတနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွေ့မလဲယခုဖြစ်စေပိဿုပံအကျိုးကာလယခုဖြစ်စေပိဿုပံအကျိုးကာလဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာအလွှာအနေနဲ့ဘယ်လွှာတည်းတွေ့မလဲပိဿုပံအကျိုးတလွှာဆိုတာဘာခေါ်တာလဲဝိညာဏတနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာဟောကွေ့နေနဲ့ပဲကွေ့မှာပိဿုပံကာလဆက်ပြီးပေါ်ပြပါတဏှာဥပါဒံကာမဘဝဝက်အနေနဲ့ဘဝတည်းတွေ့မလားကိတနဲ့ကာမဘဝကိုပိုင်းခြားပြီးတော့ထောက်ပြပါကိတနဲ့ကာမဘဝကိုကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲပိဿုပံအကြောင်းကာလပိဿုပံအကြောင်းကာလဆိုတာဘာခေါ်တာလဲတဏှာဥပါဒံကာမဘောအလွှာအနေနဲ့ဘယ်လွှာတည်းတွေ့မှာလဲပိဿုပံအကြောင်းတလွှာဆိုတာဘာခေါ်တာလဲတဏှာဥပါဒံကာမဘောသစ္စာဘယ်တော့ဘာသစ္စာလဲဟောကွေ့နေနဲ့ပဲကွေ့မှာနောင်ဖြစ်လက်တဲ့အနာဂတ်ကာလပေါ်ပြပါဇာတိဇာမရဏဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာခေါ်တာလဲဇာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွေ့မှာလဲနောင်ဖြစ်လက်တဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဇာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းတွေ့မလဲအနာဂတ်ကျိုးတလွှာဆိုတာဘာခေါ်တာလဲဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာဟောကွေ့အနေနဲ့ပဲကွေ့မှာပရိစ္ဆသမုပ္ပါအကွေ့ဖန်တဲ့ကွေ့ရှိတာကွေ့လည်းဖန်တဲ့ပါငါးလေးလီဤရှိတော်ကိုလူလာနှစ်ပြားဝိသနာသစ္စာနှစ်ခုဒီခုအလွန်တေယောသုဘယောအင်္ဂါ12ပါးဝိညာဉ်ပါဒဝိညာဉ်နယုတ်တယနာအတ္တဝေဒနာတဏှာဥပါဒံကာမဘဝအာတိဇာတေဘူများနှင့်ဝိသနာသုံးပါးအစဒီကာလနဲ့ဝိညာဉ်နယမူလတဏှာနဲ့ဝိသဝိသောဝနှင့်ကိလေသာဝိကာမဝိပတ္တနာကာလသုံးပြားနုနေတိကာလဒီကုသိစေသစ္စာကာလနာမယတနာချင်းရာ20ကိလေသာဝကာမဝဝိပါကဝကိလေသာဝဘယ်နှပါလဲကာမဝဘယ်နှပါလဲ
ဝိပါကဝက်ဘယ်နှပါလဲကိလေသာဝက်3ပါးကိုဖော်ပြပါအဝိဇ္ဇာသစ္စာ4ပါးကိုမသိတာခန္ဓာ5ပါးကိုမသိအာရဏ7ပါးကိုမသိနဲ့18ပါးကိုမသိပရိစ္ဆသုတ်ပတ်တရားတော်ကိုမသိတာတိထက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်နဲ့သိရင်ဝိဇ္ဇာပေါ့ဒီခန္ဓာအာရဏဓာတ်သစ္စာတရားပေါ်မှာလူနဲ့ဓမ္မတတ်တော်လို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာရဏဓာတ်သစ္စာတရားကြီးကဖြည့်ပြီးတော့မပြည့်လားအာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာဗြဟ္မာချမ်းသာလို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတော့လူချင်တာဘယ်လိုလဲမရရမနေဘူးလို့စွဲလန်းတာအဝိဇ္ဇာတဏှာဥပါဒံဤ3ခုဘဝတည်းသွင်းမှာတယ်ကိလေသာဝက်တဲ့ဘက်ကိုထားသစ္စာဖို့တော့ဘာသစ္စာလဲကမ္မဝက်2ပါးကိုဖော်ပြပါသင်္ခါရနဲ့ပါဇက်ကပြောတော့ဘယ်သင်္ခါရတတ်မလဲဘိုးကြီးတွေရှင်းနေနေနဲ့ပြုတော့ဘယ်သင်္ခါရစိတ်ကကျင်တော့ဘယ်သင်္ခါရပါဇက်ကပြောတော့ဘယ်ကံလဲရှင်းနေနေနဲ့ပြုတော့ဘယ်ကံလဲစိတ်ကကျင်တော့ဘယ်ကံလဲကာယကံဝစီကံမနောကံဤ3ပါးဘဝတည်းသွင်းပါလေဓမ္မဝက်ကိရိတဝက်နဲ့ဓမ္မဝက်ကိုသစ္စာဖို့တော့ဘာသစ္စာလဲအကွက်နေနဲ့ဘယ်ကွက်မှာလဲဝိပါကဝက်10ပါးကိုဖော်ပြပါဝိညာဉ်ဝက်အနေနဲ့ဘဝတည်းသွင်းပါလေဇာတိကိုထောင်းသစ္စာဖို့တော့ဘာသစ္စာလဲအကွက်နေနဲ့ဘယ်ကွက်မှာလဲပရိစ္ဆသအကွက်ဘယ်နှကွက်ရှိတကွက်နဲ့ဘယ်နှပါ5လေးလီဤရှိသွဲကိုဓာတုစာဝလေးတွေကြည့်ကြကြောခမ်းရအောင်ထောက်တက်တာထောက်တကအကွက်ကြအောင်အကွက်စေဝန်းကလည်းတိတ်အကွက်မကြသေးဘူးလက်ဆိုတဲ့လူကလည်းမရသေးဘူးပြီးသားမဖြစ်ဘူးအဆက်ဆိုတဲ့အခါမှာဟောဘက်ကသင်္ခါနဲ့ဝိညာဉ်ကြမှာတစ်စက်သင်္ခါရဝိညာဉ်ကြတစ်စက်ဥတော့သင်္ခါရမှာတစ်စက်လာတော့တာအမှန်သင်္ခါနဲ့ဝိညာဉ်ကြမှာတစ်စက်သူတို့ထိုးရမှာဝေဒနာနဲ့တဏှာကြမှာတစ်စက်သူ့အကွက်ကြတယ်လို့တဲ့အတန်ထွေးနဲ့ဒုံနဲ့ကြိုက်သွားအောင်ကြောခန်းနဲ့ရအောင်စေဝန္ဒီသရာနဲ့အကွက်ကြအောင်အမတန်အဖို့တိုင်နဲ့စေဝန်းမင်းဝင်းဆရာတော်ဘုရားကြီးအဲ့ဒီစေဝန်းကိုပေါ်လာတဲ့ခါမှာကျုပ်တော့မလုပ်တတ်ဘူးရဲ့ဘုရားဆရာတော်ဘုရားကြီးကြည့်တာအဲ့လိုဖော်ဖို့ရောက်ွက်လွယ်တာမဟုတ်ပဲဘုရားဆရာတော်ပေါ်ပြီးတော့ဘုန်းကြီးတော်လွယ်တာကလုပ်တတ်တာထွေးလုံးစမလုပ်တတ်ဘူးဒါမင်းဆရာတော်ကကြီးကြည့်တယ်မူလနဲ့ပြတစ်ခေါက်လောက်နမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြင်သမှုတသစ္စာအဖြစ်ကမ္မတဂရတမ္မာဒိဋ္ဌိအာကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မဟုတ်လားပါဏာတိပါဒသသူရမေရိယဆိုပါဏာတိပါဒအစမိစ္ဆာတိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်
အာကုသိုလ်ကံအကြောင်းကြောင့်အကျိုးတရားကတည်တည်အချမ်းမဲ့၌ငရေတိရစ္ဆာန်ပြိတ္တာအတုရကေလို့မဟုတ်လားချမ်းသာတဲ့တရားလားရှင်းတဲ့တရားဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ကြောက်စရာမကောင်းလားဘာနာတိပါတာသသူရမေရိယအဆုံးဘာနာတိပါတာသမိစ္ဆာတိတဲ့အဆုံးကိုရှောင်ကျင်ရင်အကုသိုလ်လားကုသိုလ်လားကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြေနတ်ပြည်6တယ်လမောလားရှင်းတဲ့တရားလားချမ်းသာတဲ့တရားဒါကုသိုလ်ကံကြောင့်ဖြစ်တာနော်အကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မောလားယုံကြည်တဲ့ပုဂ္ဂိုလ်အကုသိုလ်အလုပ်တွေလုပ်အောင်မလားရှောင်ပြီးတော့မလုပ်တော့ဘူးအဲ့လိုကံကံအကျိုးယုံကြည်တဲ့ပုဂ္ဂိုလ်ဘေးတင်မေးအောင်မလားနက်ကြောမေးအောင်မလားဝိဇာတွေမေးအောင်မလားမေးဖို့မလိုတော့ဘူးနော်ဘေးတင်မေးတယ်နက်ကြောမေးတယ်ဝိဇာမေးတယ်ကံကိုမယုံလို့ကွယ်ကံကံအကျိုးယုံကြည်ရမယ်ကြားရလားတော့ကြားဘူးမှနားဝတာနားဝမှတရားရတာဒါကြောင့်တုတ္တဝအရိယာသာဝကောတုဒ္ဒအကြမြင်ရှိအရိယာဖြစ်တယ်လို့မောဘူးလားအကြမြင်နေတာဟုတ်ကြားဘူးမှနားဝမှတရားရလားဘာကြောင့်မရနိုင်တာလဲနားရင်မဝသေးလို့နားရင်မဝတော့ယုံကြည်မှုတရားမရှိလို့အဲ့ဒါယုံကြည်ရမယ်ဉာဏ်ကိုအားကိုးမဲ့ကံကိုယုံကြည်ရမယ်အသစ်တူတယ်စဉ်းစားသိရှိတတ္တဝါဓမိနေကစရှင်ကောင်ကြီးတွေတိုက်မယ်ဆိုပါဏာတိပါဒကံမထည့်ဘူးလားပါဏာတိပါဒကံထိုက်တည်တည်အချမ်းမဲ့နဲ့အပေကလွတ်ပါမယ်အပေကိုကြက်ငရဲကိုအာရအောင်ခံငရဲသစ်စစ်လူဖြစ်ကိုရတယ်ထားလူဖြစ်တဲ့ဘဝမှာမွေးချင်းတည်တဲ့ကလေးတွေမရှိလားရှိပါရဲ့ဗျာလာသားနဲ့တည်တာမရှိဘူးလားကြောင်းသားအရွယ်နဲ့တည်တာမရှိဘူးလားတထေးသားပဲဖြစ်ဖြစ်တထေးသမီးပဲဖြစ်ဖြစ်ငယ်ငယ်ပဲနေတော့တထေးရဲ့စီစဉ်ကိုခံစားရရဲ့လားအိုးဘုတ်ဂျိုးရုံနဲ့ပြောလို့တည်တော့တာနော်လူဖြစ်ကျိုးနဲ့ကဲလားအသစ်တူတယ်အဲ့ဒီအသစ်တူတာအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်လားအသစ်တူတာပြန်ပြီးတော့အရင်စစ်အမြင့်မြေကလို့ပြန်စစ်စစ်ကြည့်တော့ပါဏာတိပါဒကံကိုကွင်သူ့အသစ်ကိုတက်ခဲ့တာကြားလားသူ့ကိုတက်ခဲ့ကြအသစ်တူတာပေါ့နော်အလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်တာအရှိအိမ်ကအဖိုးကြီးအဖွားကြီးတဲ့အသက်80ကျော်80စားနေမယ်သွားနေမယ်လာနေမယ်မပြောကြဘူးလားတီလကုသိုလ်ကောင်းတာကိုလို့မပြောဘူးလားတီလကုသိုလ်ကွယ်ကျဲမာကြီးပြည်စုံလားတီလစာဝဏီပြေတာတီလစီစစ်ပုံမကောင်းလားအဲ့ဒီတီလကဘာနေလို့မြင်းလူကျွမ်းပုံနဲ့တူတယ်ဒါနတရားကမျိုးစေ့နဲ့တူတယ်မြူကျွမ်းမှာစိုက်တဲ့ဖူးပြုံကြတော့ကြီးထွားတာပေါ့နော်အောင်မြင်မြင်တန်တန်ကျန်းကျန်းပေါ့ကြက်ဒီကောင်မှာစိုက်တဲ့ဖူးပြုံကြတော့ကသေးမွားလေးပေါ့အတိရလက်သီးလောက်ရှိတာကွယ်နော်အဲ့လိုစိတ်သေးပုံမကောင်းလားတီလနဲ့ပြည်စုံဖို့လိုတယ်ဗျအသစ်တို့တာသူ့အသက်ကိုတတ်တဲ့ပုဂ္ဂိုလ်အနာတဲတာသူ့အသက်ကိုတတ်ခဲ့တာဒီအမျိုးမျိုးယောဂဗျာတဲ့တစ်ခုပြီးတစ်ခုဖြစ်နေတယ်သူ့အသက်ကိုတတ်ခဲ့တာအသစ်တို့တာသူ့အသက်ကိုတတ်ခဲ့တာအနာတဲတာသူ့အသက်ကိုတတ်ခဲ့တာအဲ့ဒါအနာတဲတယ်ယောဂအမျိုးမျိုးပေါ့ကဲအကြောင်းအကျိုးစီစစ်ပုံမကောင်းလားအဲ့ဒါတော့အကျိုးပြက်ကိုသိတော့ကသိတော့မရှောင်ဘူးလားရှောင်တော့ကုသိုလ်မဖြစ်လားမသိခင်ကပြုလို့ရတယ်နော်သိတဲ့အခါရှောင်နေပေတယ်ကြားလားတေးပြီးတလို့ပန်းတဝဲဟင်းတညွန့်ကစရွှေငုံကြောင့်တံပရမယအထိပိုင်ရှင်အခွင့်မရွယူအာရဏကံမထက်ဘူးလားအာရဏကံထက်ရင်တေးပြီးအချက်မဲ့နဲ့အပေကလွတ်ပါအပေကိုကြက်ငရဲကိုအာရံခံငရဲသစ်စေလူဖြစ်ကိုရတယ်ထားလူဖြစ်တဲ့ဘဝမှာအငဲ့ပြက်တာနဲ့ရေစင်ရတယ်နော်စာဝတ်နည်းပြေးလားဘလို့ဘာလုံးမပြေဘူးအလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်အကြောင်းကြောင့်ကျိုးအကျိုးတရားအကြောင်းကိုရှာကြည့်တော့အတိတ်ဘဝကသူများစားမဲ့တွေကိုခိုးခဲ့တာသူများဝက်မဲ့အဝက်ထေတွေခိုးခဲ့တာကိုဒါအာရိဏကံလို့မောဘူးလား
အဲ့တဲ့အကြောင်းကြောင့်အကျိုးတရားပေါ်တာဗျာကဲဘလို့ပါလို့စာဝတ်နေပြည့်ရဲ့နော်အငဲ့ပြက်တာရင်စင်ရတယ်နော်အလိုဖြစ်လာလားအကြောင်းကြောင့်အကျိုးတရားပေါ်တာအကြောင်းရှာကြည့်တော့အငဲ့ပြက်တာရှာကြည့်တော့သူများပစ္စည်းကိုခုတ်ခဲ့တာစဉ်းစားဖို့မကောင်းလားအဲ့လိုလေ့လာဖို့ကိုလည်းနော်စားမယ်ဒီဝက်မယ်တဲ့ခိုးခဲ့တော့အာဒိန်ကဲကြောက်စရာမကောင်းဘူးလားတရားကိုကြားရနာတော့ကြားဘူးတော့နားပါတယ်နားပါတော့တရားရတယ်ငါတော့လုံညောင်းတယ်ဘာကြောင့်မပြေးတာနေဟောဘောရှိစကသူများဆိုင်မယ်ခိုးခဲ့တာဝက်မယ်အထေတို့ခိုးခဲ့တာအဲ့တဲ့အကြောင်းကြောင့်အကျိုးတရားတွေပေါ်တယ်လို့သိတဲ့အတွေ့ဒေါသဖြစ်သေးရဲ့လားမဖြစ်ကျွေးဟောင်းမကြည့်ဘူးလားကျွေးသိတင်သေးရဲ့လားကြားဘူးမှနားဝတာနားဝမှတရားရတာလင်းရှိမြာများရှိကျူးကျော်ဆောကာမတုမစ္ဆာစာရကမ္မထိုက်ဘူးလားဒီဒီအချမဲ့နဲ့အဘဲကလွတ်ပါငရဲကိုကြငရဲကိုအာယောင်ကံငရဲသိစိလူဖြစ်ကိုရတဲ့ထားလူချင်းတူရဲ့လားအိတ်ကြီးလင်ပုံးလင်နော်လူဖြစ်ကျိုးရှုံးပြီစာဝတ်နေပဲမှုသားဝအမျိုးမျိုးမသုံးကြဘူးလားမှုသားဝါရကံမထိုက်လားထဲ့သေးသေးချမ်းတဲ့အပေကလွတ်ပါမလားအပေကိုကြငရဲကိုအာယောင်ခံငရဲသိစိလူဖြစ်ကိုရတယ်ဒါလူဖြစ်တဲ့ဘဝစာဝတ်နေနဲ့ပတ်တဲ့ငွေကြေးကိစ္စဆန်းစပါးကိစ္စချီးလို့ငှားလို့လွယ်ကူတော့ရရဲ့လားဘလူးကအယုံကြည်မရှိဘူးနော်အဲ့တဲ့လူကလိန်တတ်တယ်ဆိုတော့ဘလူးကမချေဘူးပေါ့ပြေပါမလားစာဝတ်နေအလိုဖြစ်တာလားအကြောင်းကြောင့်အကျိုးရပေါ်လားဟောလိန်ခဲ့တာဒီမှုသားသုံးခဲ့တာဒီကွယ်နော်အဲ့လိုစိတ်သိပေါ်မကောင်းလားဘင်းကစောလောစာအယစ်တီတိကိုတောက်စားကြောသူရမေရိယကန်ထိုက်တယ်မဟုတ်ဘူးလားသူရမေရိယကန်ထိုက်ရင်တီတိအချမဲ့နဲ့အပေကလွတ်ပါအပေကိုကြငရဲကိုအာယောင်ခံငရဲသစ္စေလူဖြစ်ကိုရတယ်ဒါလူဖြစ်တဲ့ဘဝမှာယူတဲ့ပုံကိုယ်တွေမြင်ဖူးရဲ့လားလူဖြစ်တော့လူယူခွေးပြတော့ဝိဖြစ်တော့ဝီယူပေါ့အလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တယ်10ယောက်1ယောက်100မှာ1ယောက်မယူတဲ့ပုံကိုရှိတယ်နော်ရှိ냐တော့လေအဲ့တဲ့ပုံကိုယ်တွေ6နှစ်ခွေးနှစ်ရှိလို့ကြောင်းထားတဲ့အရွယ်ကြကြောင်းထားအတန်းကြောင့်ပဲဖြစ်ဖြစ်ဘုံကြောင့်ပဲဖြစ်ဖြစ်ထားရှေ့စာတင်နောက်စာမေ့အတန်းအောင်လို့ရှိရလားရှိပါဘူးအတိအရွယ်ကြီးလို့တာတွေ့ရတယ်တန်းအောင်လည်းမရှိဘူးရှေ့စာတင်နောက်စာမေ့အလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်အဲ့ဒါသူရမေရိယကင်နေကွနော်ဩခဏဆောင်းပွဲကြတဲ့ပုဂ္ဂိုလ်တွေသူရမေရိယကင်နေဟေးရှိသေးပေါ်မကောင်းလားအရွယ်ရောက်တော့ကျောင်းကတွေ့တော့တောင်းပြပဲလုံးလို့အယောင်ဝဲလို့ဒီဝါနဲ့ဒီဝါတပြည်နဲ့တပြည်တစ်မျိုးနဲ့ဆက်သွဲသွားရလမ်းကြရောင်းကြချကြတယ်သမင်းဆိုင်ဆာလောင်မွဲ့တယ်လို့သမင်းဆိုင်ဝင်သမင်းစားကြတယ်စားလို့ပြီးတဲ့အခါကိစိတ်ပြီးတော့မသွားဘူးလားအဲ့ဒီမှာအဖို့တိုင်တဲ့ဖြစ်စီတွေမေ့လို့ဆုံးရှုံးလာတယ်မရှိဘူးလားအဲ့ဒါအလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ့မေ့တဲ့သူရာမေရိယကိုကွယ်နော်ဘူးစီတတ်တယ်ပိတ်တဲ့တဲ့မြှဝဲလို့အကြောင်းကြောင့်အကျိုးတရားပေါ်တာသူတို့စီသေးပေါ်မကောင်းလားတကနှမ်းကောက်ကြီးပြက်စပါးကောက်ကြီးပြက်ပဲကောက်ကြီးပြက်ရောင်းကြချဝဲကြငွေချေတဲ့အခါ1000ထုတ်စီ1000ထုတ်ဒီ300ထုတ်ဒီအဲ့ဒါ1000ထုတ်ကိုပေးရမှာ1000ထုတ်ကိုပေးလို့ဆုံးရှုံးတာလည်းမရှိဘူးလားအလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ့သီလတရားတွေမေ့ဒါနတရားတွေကိုမေ့ဌာနတရားတွေကိုမသိအဲ့တော့မေ့လျော့စေတတ်တဲ့အာဒီနော်အဲ့ဒီမေ့ချင်းသဘောတည်ဒီခါလိဆဲမှာကုသိုလ်တရားဝလည်းမသိဒါနကုသိုလ်လည်းတတိမရသီလလည်းတတိမရမေ့ပြီးတော့သိတာမောဟစိတ်အဲ့ဒီစိတ်နဲ့သိတော့တိရစ္ဆာန်များတိရစ္ဆာန်ဖြစ်တာဘောဟစိတ်ပြိတ္တာဖြစ်တာလောဘစိတ်ငရဲကြတာဒေါသစိတ်လောဘဆိုပြိတ္တာသူရကေဒေါသစိတ်ကြောင့်ငရဲမောဟစိတ်ကြောင့်တိရစ္ဆာန်ခန္ဓာလည်းမသိသစ္စာလည်းမသိကိုလူခဲ့တဲ့ဒါနလည်းသတိမရထိမ့်တဲ့သီလလည်းသတိမရ
အဲ့ဒါမောဟစိတ်နဲ့တည်တာကြောက်စရာမကောင်းဘူးလားကံကိုယုံကြည်ရမယ်နော်ငါးပါးသီလအကျိုးပြစ်ကိုတကယ်နားလည်ကမြောက်ကျွမ်းကတည်တည်ခံနေတောင်ကျမ်းမှာမာပါဠယောကတည်တည်ခံနေမြောက်ကျွမ်းသူမြောက်ကျွမ်းသားအသက်တစ်ထောင်မြောက်ကျွမ်းမှာအစိုးရမရှိဘူးဘေးရင်းစာမရှိဘူးစေစာမရှိဘူးကဲတောင်သူမရှိကုန်တယ်မရှိအချိန်တန်တဲ့ကပလေတွေဆက်စားတာဗျဒီလကုသိုလ်ဖောင်းများအားရကြကောင်းတယ်အသစ်ထောင်ဆက်မှတည်တာတောင်ကျမ်းမှာမဟာပါဠရွာအသစ်တရားတွဲမှာမတည်ဘူးတရားပြည့်မှာတည်တာဟာမဟာပါဠရွာဒါသီလတကူဒီစီစစ်ဖို့မကောင်းလားငါးပါးသီလပြည့်စုံရင်ရွက်တဲ့ပရိတရားတော်အမတန်ခီးရောက်တယ်ထင့်မြစ်တယ်ငါးပါးသီလမပြည့်စုံရင်ရွက်ရင်အတဏ္ဍာမြောက်တယ်အဆံမပါတဲ့အမြောက်ဆံကဲ့သို့ခီးမြောက်ဘူးစဉ်းစားဖို့မကောင်းဘူးလားငါးပါးသီလပြည့်စုံကာထာမဲသာရွက်တာလဲစူးတယ်ကြားလားတောင်းတော့ရှစ်ထိတ်ကြော်ကကြီးကသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဩဇာလေးမြစ်ပေါ်စီတဲ့ရွယ်ຫນွယ်မြစ်တစ်ပင်ဆေးဖြစ်ဝင်တဲ့ကြားသီလပြည့်အောင်တစ်ပင်တစ်ပင်ကိုနှုတ်အရင်လေးကိုဖြတ်သွေးပြီးတော့မှအနာလေးနဲ့ပျောက်သွားတာဆေးဖြစ်တာအဲ့တော့တကူကြီးတယ်ဒါသီလတရားတွေရွက်ခြင်းတဲ့ပြည့်ရွက်သီလမပြည့်စုံရင်မဆုရှာဘူးမဲခြင်းတဲ့ကာထာမဲသီလမပြည့်မဆုရဘူးစားတော့ဟုတ်တယ်အဲ့ဒီမှာမေတ္တာတက်ကမပါဘူးဗျာနော်အဲ့ဒါယုံကြည်ဖို့မကောင်းလားယုံကြည်ရမယ်ကံကိုယုံကြည်ရမယ်ဉာဏ်ကိုအားကိုးရမယ်အဲ့ဒါနားလေပေါ့လောကကြီးတဲ့မှာခုအနာတေတာတဲ့ပါဏာတိပါဒကံစဝက်နေမပြေတာအာရိဏကံလူရှိမလူတာကာတုမဆာစာရကံမှုတော့ကအမြုံတော့ကဘလို့မှပြောဘလို့ကဆိုတော့အယုံကြည်မရှိအငတ်ပြရေဆင်ရတယ်မှုတော်ဝရကံသူရမေရိယကြောင့်မေ့လျော့ရတယ်အဲ့တဲ့၅ပါးကိုရှားကောင်းသမားအဆုံးမောင်ရတဲ့ယုံကြည်ခြင်းနဲ့ထိမ့်သိမ့်မယ်ဆိုရင်ကုသိုလ်တော့မဟုတ်ဘူးလားကဲဒါနကုသိုလ်တဲ့ဒါနကုသိုလ်ဆိုတာရှင်ပြုမယ်ရှေ့တကားခံမယ်ရန်တကားခံမယ်ရေတွင်းတုမယ်ရေကန်တုမယ်ဘုရားတဲကြောင်းဆောင်မယ်တုမယ်ဒါနကုသိုလ်အဲ့ဒါသူတို့စေနာတဲ့အကျိုးပေးတယ်ပိဿံနဲ့အများကြီးကုန်မှုကမှရတယ်ငါးပါးသီလထင်းတဲ့ပိဿံကုန်တယ်လားမကုန်ဖဲနဲ့ရတာကွယ်ကျသီလကုသိုလ်နဲ့ဒါနကုသိုလ်ဘဲကပို့ပြီးတော့မြက်တယ်လေသီလပိဿံမကုန်ဖဲနဲ့တာပါတကားဟေးရှားဟလားကဲဒါနတွေသီလကတာတယ်နော်သီလသသမာဓိတရားသမာဓိသမထတော့သူတို့မှလက်စီမပါဘဲနဲ့ပြန်နေတာကွယ်ကောင်းကင်ကိုချားလာလက်စီမပါဘူးအဲ့ဒါသမထလေဒါသမာဓိသမထသူထစ်တာဝိပဿနာဉာဏ်လောကသုံးပါးမှာလွယ်မြောက်တော့ဝိပဿနာဉာဏ်အဲ့ဒီဉာဏ်ကမှလွယ်မြောက်တာဗျအဲ့လိုစီသေးပုံမကောင်းလားဒါနအကျိုးပြကိုသိဖို့သီလအကျိုးပြကိုသိဖို့ခုတနာပရိသတ်တွေစိတ်ကြိုးရဲ့အမျိုးမျိုးလုပ်ကြရတယ်ဝန်ထမ်းဘက်ကလည်းမျိုးလုပ်တယ်ကုန်တယ်ဘက်ကမျိုးမျိုးအဲ့တဲ့လူတွေဘာလို့လဲစားဖို့ရှားကြတာကွယ်စားဖို့ရှားတာချမ်းသာခြင်းရတာသူတင်ကမချမ်းသာခြင်းဘူးလားချမ်းသာခြင်းလေချမ်းသာတဲ့အလုပ်ကိုလုံးမှချမ်းသာမှာချမ်းသာတာကလည်းစဉ်းစားအောင်လူတွေချမ်းသာခြင်းနဲ့အကြောင်းအကျိုးပြည့်စုံမှချမ်းသာတာအကြောင်းအကျိုးမပြည့်စုံမချမ်းသာဘူးအကြောင်းရှိတော့အကျိုးတရားပေါ်တယ်မဟုတ်ဘူးလားတတိဖြစ်ခြင်းနဲ့တတိဖြစ်တဲ့အလုပ်ကိုလုံးမှတတိဖြစ်မှာတတိမဖြစ်တဲ့လုံးလို့တော့ကဘလို့လုံးဖြစ်ဘူးအရေးစစ်အမျက်မြည်ကမကြားသူကြားဘုဒ္ဓကရှေ့စိတ်တော့ကသာမိတာပါ9ယောက်တမီးက3ယောက်လင်မယား2ယောက်မိဘပါ9ယောက်ဝါဝင်ကြတော့ဝါတွင်းနဲ့ပတ်သိပြီးတော့မှကျောင်းတစ်ကျောင်းဖုံးကျောင်းမှာတန်ခါအပါး200 300ရှိတယ်တချို့က4ဦး5ဦးဆောင်ပြီးကမှတန်ခါတစ်ပါးပင်တော်ဝါတွင်းလို့အိမ်ထိုင်ဆန်းကြွပေးပါတချို့ကတစ်ပါးယူတယ်တိမ်ထဲနဲ့တစ်ပါးယူတယ်တချို့ကတိမ်ထဲနဲ့အပါး90တရားယူတာတိမ်ထဲနဲ့
တက်နေတာပေါ့နော်အဲ့ဒါနဲ့တင့်တော်တဲ့တန်ခါတစ်ပေါက်ချင်းမြောက်တော်မှာဗျာလျှောက်တယ်လျှောက်တဲ့ခါကျတော့တင့်တော်တဲ့ဟာပေးလိုက်တာအဲ့ဒါသူတို့လည်းသူတို့နေတိုင်းအခါတိုင်းတွေစားတာတဲ့ပိုးပြီးတော့မှအစားတော့ကိုစားနေအောင်လို့ပြုပြင်ပေးတယ်စီပိုးပြီးတော့ထက်တယ်တဲ့ဗျာဗလာစားတယ်ပြုပြီးတော့စားနေအောင်လို့ပေးတယ်နေ့သုံးရင်လက်ကနေ့သုံးကကြောတော့လမ်းမှာတွန်းပြစ်တော့မစားနိုင်ဘူးလမ်းမှာတွန်းပြစ်တော့သမီးကမြင်တယ်အဖေဘက်ကလှူလိုက်တယ်လောင်းလိုက်တယ်ဆွဲနေဟင်းတယ်လမ်းမှာတွန်းနေတခြင်းကနှစ်ခြင်းတစ်ခြင်းကသုံးခြင်းမစားနိုင်တာရှိမှာစားနိုင်အောင်ဘယ်လိုလုပ်ရမလဲငါတို့လည်းသာတဲ့မတက်နေစားနိုင်ဘယ်လိုလုပ်ရမလဲဖြေကြီးကဘုန်းကြီးကစဉ်းစားတယ်တဲထဲမှာဘုန်းကြီးအစားထိုးတာကဲငါတို့လည်းသာတဲ့မတက်နိုင်ဘူးဟဲ့နေပြန်ကစပြီးတော့မလောင်းနေတော့ငါတို့တက်နေပြန်လုပ်တာသာတဲ့ငါတို့မတက်နိုင်ဘူးနေပြန်ကစမလောင်းနေပြောမှာဟောဖေကြီးကစားတယ်ဘယ်လိုလုပ်ရမလဲငါတို့သာတဲ့ကလည်းမတက်နိုင်သမီးကအဖေခွင့်ပြုမယ်ဆိုရင်အိမ်တင်မှာသွားကြွံခံပြီးတော့မှနိုးစားနမဝင်တယ်အဲ့ဒါ3လနေရွေးရမှာ6ပြက်တဲ့ကြွံခံရတာရှင်းငွေကလည်းဖို့တယ်တော့6ပြက်နိုးစားနမရတာဗျနိုးစားနမအဲ့တဲ့နို့ကိုရောင်းပြီးတော့မှနို့ကိုသင်ချစ်လိုက်ရောင်းလာရတာလေးဖွယ်ဖွယ်ရဝယ်ပြီးတော့ချစ်လိုက်ဆိုစားနေတော့တာပေါ့အဲ့ဒါစားနေကူးစက်တာကြားလားမေကြီးရောဖေကြီးရောသမီးရောစိတ်ကတူးနေတာစားနေအဲ့ဒါတလားလောက်ကြတော့ဖေကြီးကသမီးမျိုးဖို့ငွေရှာထွက်သွားတာငွေရှာထွက်လို့တလားကြတယ်ငွေ8ကျပ်ရခဲ့တာသမီးရွေးဖို့6ကျပ်2ကျပ်ကို3ဖို့ဆွဲဖို့ရောထွေးလို့နှစ်ဖာလုံးအောက်ကွာမှာရီချမ်းစင်နဲ့ဇက်လေးရှိတယ်အဲ့ဒီမှာယဟန်တစ်ပါးကနှားပြီးတော့နေနေတာပေါ့ဝင်ပြီးတော့ရှစ်ခိုးဥတိုက်အရှင်ဘုရားဖေကိုကြွမှာမာနတိမြို့ကိုကြွပုံလို့ရောက်ဘူးလားမရောက်ဘူးလမ်းမှာရွာမတွေ့ဘူးညနေလင်းမှမတွေ့မှာဆွမ်းထုတ်ပါလားမပါဘူးတကားကြီးသူတို့ဆိုတဲ့တကားလမ်းဆုံးတဲ့လမ်းကတစ်ဆက်ရီရှမ်းတွေကစောင့်သေးတာပါစောင့်တော့နိုင်ဝတ်ကြတော့ဥပဒကတယောက်ထမင်းထုတ်လေးကိုတော်မွန်းနဲ့ကုတ်ထားလာခဲ့မိတ်ဆွေခဏရက်ပါအောင်လာပါအောင်ထမင်းထုတ်ရောင်းမလားရောင်းပါဘူးဘလောက်ရရောင်းမယ်8ကျပ်ရရောင်းမယ်အဲ့ဒီကဆက်တည်င်းမှာ9မှုလောက်တိုင်နဲ့ခေးတည်င်းမှာ9မှုလောက်တိုင်တာငွေသိပ်ဖို့တိုင်တာ8ကျပ်တယ်မလျှော့ဘူးတဲ့ထမင်းထုတ်ကို9ပြားလောက်တိုင်တော့မှပေါ့ခုတွေ့ကြည့်လိုက်ရင်8ကျပ်တဲ့မလျှော့ဘူးလားမလျှော့ဘူးဝေပြီးကမှကတ်တာဗျာဘုန်းကြီးကစဉ်းစားနေသမီးရွေးဖို့6ကျပ်2ကျပ်ဆိုတော့ဝယ်မယ်8ကျပ်တော့မဝင်နိုင်ဘူးဟဲ့သမီးရွေးဖို့ချမ်းလေအောင်အကုန်ဝယ်ပြည့်တာကွယ်စဉ်းစားကဲစစ်ပေါ်မကောင်းဘူးလားအကုန်လုံးဝယ်တာဝယ်လို့ကန်အဲ့ဒါဘုန်းကြီးကဖုံးပေးလို့ပြီးတော့တခါကြီးဆွမ်းဖလောက်ကပ်ပြီးရတယ်လေ8ကျပ်ပေးရတယ်ဒီအဖို့တန်မှာတခါကြီးရဲ့တခါကြီးဆွမ်းတဲ့အဖို့တန်နေတယ်အဲ့ဒါဘုန်းကြီးကလေဘုန်းကြီးရတာဆိုတော့မင်းဖလောက်ပေးရတယ်လေ8ကျပ်ကဲဒီကမင်းသားကြီးဝယ်ရမလားကွာမင်းမတက်တန်ဝယ်ရမလားလို့ဘုန်းကြီးကတော့ပြောတော့မှာမင်းဖက်သားကြီးကိုကွာဘယ်နဲ့ဝယ်ရတာတန်းတယ်တော့ငှက်ချင်ငှက်ကွာပြောတော့မှာကဲစေနာချင်းတူရဲ့လားကဲဟောဘုန်းကြီးရတော့ကတဲ့အဖို့တန်နဲ့ဆွဲနေကြဘုန်းကြီးဟာတင်ညာမှာကြတော့မင်းမတက်တန်ဝယ်ရမလားပြောမှာကဲဟောအဖို့တန်နဲ့ဆွဲတယ်စားသုံးတော့ကိစ္စကြတယ်သွားလို့ဘာနတိမြို့ကိုရောက်နေဦးကျောင်းမှာသွားတည်တော့ရှင်မြေကိုးဝယ်တဲ့ကျောင်းပေါ့တဲလို့အဲ့ခါတကာကြီးကလက်ဖို့ကျောင်းပေါ်ထိလက်ဖို့တကာကြီးဘုရားတကာကြီးနိုင်မယ်ပါနာမယ်ပြုလို့နာမယ်ကတိတ်တာပါဗျာအရေးကြောင့်ကိစ္စရှင်ခေါ်ရင်မလာဖက်မနေနဲ့နော်အချိန်မရွတ်ခေါ်ပါဗျလာမယ်အဲ့လိုပြောတော့တကာကြီးကပြန်သွားတော့အင်းငွေရောက်တော့မရတဲ့သမီးတွေအကျယ်စီအောင်လာလို့မေးတာပေါ့
အောင်နေတဲ့ရဲစီအောင်ခဲ့လောက်ရတယ်ရှစ်ကြရတယ်ပြမလဲပိဿာအဲ့ဒီမှာအကျိုးပြည့်တွေပြောလို့ရဟန်းတစ်ပါးတွေတွင်းလို့ဆွမ်းရှစ်ကြပြီးတော့ကတ်ခဲ့တယ်တဲ့အဲ့ဒါအမျှပေးတယ်လို့ပြောတာသမီးကလည်းဝမ်းသာမယားကလည်းဝမ်းသာတာလို့ခေါ်တာဘုန်းကြီးကမယားဖြစ်ကြည့်တယ်သမီးဖြစ်ကြည့်တယ်မတက်အတန်ဝဲတော့ကတ်တိကဲမောင်ရဲ့တရားလည်းကောင်းတာတကားပဲတဲ့သမီးရွေးဖို့မချမ်းကောင်းတဲ့တရားယူတရားနဲ့ဖဲမောင်ရဲ့တရားကောင်းတာတကားပြောတော့မှကြားခုသမီးကလည်းသဘောတူတယ်မိကြီးကလည်းသဘောတူတယ်ကျန်နေတော့အဲ့ဒါလိုထားနိုင်ပါမလားထားနိုင်ပါဘူးသမီးကိုချမ်းမှာထားနိုင်ဘူးဘုန်းကြီးတစ်ပါဆိုးလိုက်ဦးမယ်အစင်သားများလားဒီမိဖို့ချမ်းဦးမှာအဲ့လိုစီသေးဖို့မကောင်းလားအဲ့ဒါနဲ့ညကြတော့ကျောင်းတင်ကိုယ်တော်နဲ့အနာမတဏ္ဍပါပြောတပည့်တော်မတော်လို့များပြန်တော်မူသွားရင်တပည့်တော်ရုပ်ကလက်ကိုရွှေ့ပြောင်းလို့မရဘူးဆိုရင်သူ့တကာတိတ်တာခေါ်ပြီးတော့ရွှေ့ပြောင်းပါလို့မှာခဲ့တော့မနဲ့အောင်တက်တဲ့ကမှာဆွမ်းကတ်မယ်လို့နှိုးရတော့ကပြန်တော်မူတော့တယ်မရှိဘူးညဥကတဲ့အနာမတဏ္ဍပါပြောပြီးရင်ငါတက်တဲ့နဲ့ကျင်းမယ်ဆိုရင်ငါတကာကုသိုလ်ရိုးပဲရမယ်ငါတကာအိမ်မတန်ကုသိုလ်ဖြစ်စေခြင်းနဲ့တရားအထုတ်မယ်တဲ့ကြားလားငါတကာအကျိုးရှိအောင်တရားအထုတ်မယ်တဲ့အထုတ်တာတရားလုံးတာ၄နဲ့ထိုးတော့သောတာပန်ဖြစ်တယ်၅နဲ့ထိုးတော့ကသရဂအနာဂယန္တာဖြစ်တယ်ယန္တာလည်းဖြစ်တော့ခန္ဓာဝင်ချသွားတော့အဋိဋ္ဌသူရုပ်ကလေးကိုဘလို့မှလို့မရဘူးရှင်မင်းကြီးကအကြောင်းကြားတာညကအာဂန္တုတစ်ပါးရောက်တယ်မနေ့လင်းမှာဆွမ်းကပ်လို့ကြည်ခါမှပြန်တော်မူတာသိရတယ်လို့ရှင်မင်းကြီးကိုအကြောင်းကြားတော့ရှင်မင်းကြီးကငါအကြောင်းမှပြန်တော်မူတာဆိုဝဲတာလိုက်တာသူသိညိုတော့မှတဲ့ဝဲတာလားရှင်မင်းကြီးကဘုန်းကြီးကရှင်မင်းသာဖြစ်ရင်ငါအကြောင်းမှကတ်တိကတ်တယ်လာပြန်တော်မူတော့ကွာငါအရောက်လာပြန်တော်မူမလားလို့ပြောလိုက်မှာဥတော့ရှင်မင်းကြီးကဝဲတာလိုက်တာကွာဘုန်းကြီးကရှင်ရှင်ဆိုတော့ကတိကတ်တယ်လို့ပြောလိုက်မှာစေနာတရာချတူရဲ့လားစေနာတရာချင်းမတူဘူးပဲနော်အဲ့လိုစီသေးပေါ်မကောင်းလားအဲ့ဒါနဲ့မလို့မရ၄ယောက်မလို့မရ၈ယောက်မလို့မရပါဘူးဗျာမြတ်ကပြောခဲ့တယ်တဲ့အာဂနုကိုတော်ကအလောင်းကိုရွှေ့ပြောင်းလို့မရရင်သူ့တိတ်တာတကောက်ခေါ်ပါလို့အဲ့ဒါကမောင်းကျင်းနဲ့ခိုက်လို့ပြီးတော့တိတ်တာလာတော့တိတ်တာဆိုတာဥပဒကလားဟုတ်ပါတယ်ကျွန်ုပ်ပါသိရလားတဲကိုတော်ကိုသိတယ်အတူလာခဲ့တာတဲ့ဘယ်တော့ကစအတူလာခဲ့တာလမ်းမှာဆွတ်တဲ့နဲ့ကပ်ဖူးတယ်အဲ့ဒါရုပ်ကလပ်ကိုရှင်းပြောင်းပေးပါသူကဲတော့ဝါဝဲကဲလို့ပေါ်ပေါ်လေးကြာတယောက်ထဲနဲ့မဟင်တယ်ပေါ်ပေါ်လေးတော့ဟောရှင်းအောင်မတာတော့မရဘူးအလောင်းကစားပြီးတော့အတ္တဗျာတစ်ထောင်ရှင်မြင်ပြီးတကမူချင်းမတိလာပြီးတယ်အလှဲ့ကြအလောင်းကစားတဗျာတစ်ထောင်မူဝိပတိနာပြီးပြီးတော့တတိကစားတာအတ္တဗျာတစ်ထောင်အဲ့ဒီမှာတိတ်တာတတိဖြစ်တာဗျစေရနာတဲ့ဘုခွေကာမဝရမိစေနာတဲ့အကျိုးပေးတာမထင်ရှားဘူးလားအခုလူတွေကတတိဖြစ်ကြလားအချောင်ရချင်တာမရဘူးစိတ်ဓာတ်ချစေနာတဲ့အကျိုးပေးတာလူတွေကချောင်ရချင်တာအဲ့လိုစီသေးဖို့မကောင်းလားအဲ့ဒါကြောင့်ကံအကျိုးယုံကြည်ဖို့မကောင်းလားစေနာတဲ့ဘုခွေကာမတော့သူ့စေနာတဲ့ကံကမြောက်လာခဲ့တာညအဲ့လိုလေအတူယူဖို့မကောင်းလားကြားဘူးတော့နားဝါတော့တရားရတယ်သုတရှာနေကြလားအဲ့လိုစီသေးဖို့မကောင်းလားကောင်းတယ်ကြာဩမာဒန်ဒီအလောင်းဩမာဒန်ဒီလှတာအလိုလိုများလှတယ်မထင်နဲ့အကြောက်ကြီးတော့ကျိုးတယ်အဲ့ဒီပေါ်တာရှိသေးကြတော့ကအင်မတန်ရှိတယ်ဩမာဒန်ဒီအလောင်းဖြေမြေကိုသွားပြောတယ်အဲ့ဒီဝက်ပန်းကိုရချင်တယ်တတိတွေဝက်တယ်ဝက်ပန်းအဲ့ဒါတတိဝက်ပဲဝက်ပန်း300ပေးရငါသမီးရဲ့မနစ်စားချင်မနစ်စားရှာညသာရှာရဒါပြင်မမီးတဲ့ပန်း3ခုကိုလည်းငါတို့ဖေဝဲနေလိုက်မလဲအဖေခွင့်ပြုမယ်ဆိုတော့သူဝဲမယ်ဘယ်လိုဝဲမှာလဲကျွမ်းခံမယ်တစ်နှစ်ကျွမ်းခံတာငွေ300တစ်နှစ်ကြားလားတစ်နှစ်စီကားမှာအဲ့တဲ့ဝက်ပန်းတစ်စုံရတာ
Yalo, the Nesidoka, or what Banya. Chongli the cook, at the Chongli Dua, the yo, two, Kawadi the me po, two, Sanuingly tear, don't randy, don't you pure set, consular, they are work with label. Say, consular. Consular, you hand the baga. ကျွာလာခဲ့တဲ့ယဟန်ကလူဆိုးတွေကသူ့တကန်းကိုချွတ်လို့ယူတော့တာအဝက်ကမရှိဘူးတိခိတ်တွေကိုတကန်းလုတ်ခရတော့တာတိခိတ်ကိုလွယ်ကျိုးတွေနဲ့ဆက်ရတော့တာတကန်းလုတ်ခရတာအဲ့တဲ့ပုဂ္ဂိုလ်မြင်တော့ကတကအောင်မာတယ်နဲ့အလောင်းကထွေးပြေးမယ်လို့ဆိုတာငါညီမမပြေးနဲ့မပြေးနဲ့ငါလူကောင်းဟုတ်တယ်ငါတကန်းနဲ့လူဆိုးတွေကချွတ်ယူလက်တာအဲ့ကြောင့်ငါမအဝက်မရှိတော့တိခိကိုတကန်းလုတ်ခရတာလို့ပြောတော့စဉ်းစားတယ်ငါအဲ့တဲ့ဝက်ပန်းဝက်လိုက်ငါခန္ဓာကိုယ်လည်းနုပြိုလာမှာမဟုတ်အဝက်ကလည်းတင်းတင်းတပါဟောင်းတွန်းတော့မှာပစ္စည်းကလည်းတိုးလာမှာမဟုတ်အဲ့တော့ငါဝက်မယ်အဝက်ကိုလှူမယ်ပြောင်းတော့တာအဝက်မြေတကန်းအဲ့တဲ့အရှင်လှူမယ်ကဲရှင်နာကြောင်းသွားလာတစ်နှစ်လောက်ကြံခဲနာဘုန်းကြီးကမလှူနိုင်ဘူးတစ်နှစ်လောက်ကြံခဲနာကွာလှူနိုင်ဘူးကြားလားကဲလှူမနေဗျာရှင်နာချင်းတူရဲ့လားတူအဲ့ဒါနဲ့သူကိုဝက်ခါကအဝက်ကိုလှူလိုက်တော့အကွယ်လေးမှာတက်ခက်တွေဖြိုးခါဝက်ကိုဝက်သူ့ပြုတ်ကိုလှဲ့တာအင်မတန်သရာထကောင်းတာသူ့စိတ်ထဲမှာစိတ်မောင်မြတ်တော်သူကလောအာရပါကြီးဖြစ်သွားတယ်တခါကိုယုံကိုလူတော့ကအဝက်တက်ခက်တွေဖြိုးကိုယုံတော့ကအင်မတန်လှတာဟိုအဲ့တော့သူ့စိတ်ထဲမှာသရာပီတိကွမ်းစီထိအဲ့ဒါလူရတဲ့ကုသိုလ်ကစင်လာကြောင်းသူ့ကိုမြင်တဲ့ပုဂ္ဂိုလ်အပေါင်းစီယူမတက်လှပါစေလို့ဆုတောင်းတာကြောင့်တောင်းလို့ဆုပြီးသွားတယ်ကြည့်ကြားရလားတစ်နှစ်လောက်ပြန်ခံနာဘုန်းကြီးတော့မလှူနိုင်ဘူးဟောဝဲလည်းမယ်ကဲလွယ်ပါမလားဟိကဲအုံမာတယ်ဘဝအဲ့ဒီဘဝတိသားတော့ကအုံမာတန်ဒီအလောင်းဖြစ်လှတာကွအုံမာတန်ဒီဘဝတိတော့ဥပရဝံထေရီဥလန်ထီပြီးတော့ဩမာဒန်ဒီတိလှတာပေါ့ဟောရှင်မြင်းကတောင်းတဲ့တတိတွေကတောင်းဟောအမက်တွေကတောင်းဖြေကြီးကမျက်နှာပူနေတော့တာဘလို့ပေးရမလို့မသိဘူးဖြေကြီးရဲ့စိတ်တက်ကိုလည်းသိတော့အဘေးတဲ့စိတ်ချမ်းသာအောင်သူဘိက္ခုနီမလုံးမယ်ဖြေကြီးစိတ်ချမ်းသာတော့တာဘိက္ခုနီမလုံးတယ်ဘိက္ခုနီမလုံးတော့ဘုရားရှင်မခန္ဓာတော့အာနာတော့တက်တော့သစ္စာတော့လက်လာတယ်လက်လာတော့မကြာခဏလင်းငါလအတွင်းမှာသောတာပန်တရာကအနာဂယက္ခိစာပြီးတော့တယ်ဥပလံထီတယ်ဘယ်ဘလောက်များအာရသာကောင်းလဲနော်အကြောင်းရှိတော့အကျိုးတရားတွေမပေါ်ဘူးလားအေးအဲ့ဒါလူရင်းချင်းတယ်အဲ့ဒါတီလာနဲ့ပက်ပြီးတော့ကံလဲကဟွာတာကွကံညင်းဆိုတာခန္ဓာတိဘုသစ္စာတိဘုပရိစ္ဆသုတ်ပဲကိုတိဘမလို့ဘူးလားဒါကြောင့်မောရှံတော်ဖက်တစ်ခွေကမဉ္ဇဉ်ရမှနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှာမဉ္ဇဉ်ရခြင်းဝိပဿနာဉာဏ်အာထုတ်ဝိပဿနာဉာဏ်အာထုတ်ခြင်းတေဃာတိတိအရင်ဖြုတ်တေဃာတိတိဖြုတ်ခြင်းခန္ဓာပရိစ္ဆသုတ်ပတ်ကိုသိအောင်လို့ခန္ဓာဝိညာဉ်နဲ့ခန္ဓာပရိစ္ဆသုတ်ပတ်အကြောင်းအကျိုးမျက်စိအကြည်နဲ့ယူပေါင်းအစင်းကအကြောင်းယုံနကုတက်တကမြင်သိစေမပေါ်ဘူးလားအဲ့ဒါဝိညာဉ်နဲ့ခန္ဓာတဝိညာဉ်တဲ့ပေါ်လို့ဖြစ်ကြလားမဖြစ်သူနဲ့သဟဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမှာပါပေါင်းလို့တော့နာမေခန္ဓာ၄ပါးမရအဲ့ဒီနာမေခန္ဓာ၄ပါးအလိုလိုဖြစ်တာအကြောင်းကြောင့်အကျိုးတရားပေါ်တယ်အကြောင်းရှာကြည့်တော့ယုံနှစ်ခုနော်ယုံနှစ်ခုကပရိစ္ဆသုတ်ပတ်နာမေခန္ဓာ၄ပါးပရိစ္ဆသုတ်ပန်နာအကြောင်းအကျိုးတွေလို့မဟောလားကဲပေါ်တာလူလားနာမေခန္ဓာ၄နဲ့လားနာမေခန္ဓာလေးဗျမလားနာမေခန္ဓာလေးပါကဲနာမေခန္ဓာ၄ပါးဆိုတော့ကစဉ်းစားလူကတွေ့သေးရလားနဲ့ကတွေ့ရလားဗျမကတွေ့ရလားဘာဖြစ်လို့မတွေ့လားတွေ့တာကလူနဲ့ဗျမလားနာမေခန္ဓာလေးသူတို့ဆိုတော့လူဆွေတိတိနဲ့ဆွေတိတိဗျမဆွေတိတိမပြုတ်လားဒိဋ္ဌိပြုတ်ရဲ့ဗျမကြီးလူကဖန်ဆင်းတဲ့ထမရဖန်ဆင်းတဲ့ပုတ္တလုံးနဲ့ဖန်ဆင်းတဲ့ယုံမလားဝေစီကိစ္စမချုပ်လားဩ
အာတဝနဲ့ဒိဋ္ဌာသောနဲ့ဥစ္စာသွားချုပ်ပြီးဗျအဲ့လိုသိဖို့မလိုဘူးလားကဲအဲ့လိုသိအောင်ရှားကမပြောဖြစ်နဲ့သိနေပါမလားမသိနိုင်ဘူးတရားထိုင်တာတွေကသိပါမလားသိဘူးကြွယ်ကြလားဒါကြောင့်မလို့မြောက်ဥမှာပြတဲ့ထိတ်ကိုထဲမှာအပါမဝခင်တရားထိုင်ရတယ်အပါဝကထိုင်ရမလို့ဘူးလို့ရှာတော့မဟုတ်ဘူးလားကဲအပါဝအောင်ကြိုးစားအပါမဝတာလည်းကဘာနဲ့ညကြာလာပြီ30တော့ကမထွေးနိုင်ပြီရှားလားသိပဲစပါလေးပါခဲ့မေတ္တကနာသိမှပဲနေတာဉာဏ်အလုတ်ဉာဏ်အလုတ်တန်အလုတ်မဟုတ်ဘူးဇန်အလုတ်ဉာဏ်အလုတ်တည်ဉာဏ်ဆိုတာစဉ်းစားတာဝိပဿနာစိစိတာစဉ်းစားဖို့မကောင်းလားအရိယပဋ္ဌာဆိုတာတွားခြင်းရက်ခြင်းထိုင်ခြင်းလျောင်းခြင်းနော်တရားထိုင်တာအတိကာလားခန္ဓာသိဖို့အတိကခန္ဓာသိဖို့အတိကပါတရားထိုင်တာအတိကာလားစဲညံသွားတာအတိကာလားခန္ဓာသိဖို့အတိကခန္ဓာသိဖို့အတိကရက်တာအတိကာလားခန္ဓာသိဖို့အတိကခန္ဓာသိဖို့လျောင်းတာအတိကာလားခန္ဓာသိဖို့အတိကခန္ဓာသိဖို့တော့တရားနဲ့တရားထိုင်တာခန္ဓာသိဖို့မလားကွယ်စဉ်းစားဖို့မကောင်းလားစိတ်ထဲဉာဏ်ထဲကထိုင်လိုက်ကြဆိုထဲလိုက်ကကျဲနေတင်မနေထိမထိထိတဲ့ကတတိလို့မဟုတ်လားထိတိတတိနော်တတိပြုတဲ့ကကျဲတွေ့ရလားမာရတွေ့တင်မတွေ့ရလားကာယအကြည်ဤနှစ်ခုထိမှတိတဲ့စိတ်လည်းမပေါ်လားအဲ့ဒါတိတဲ့စိတ်လည်းမထိခင်ကဖေးရှိမှနေတယ်လို့လင်းညွန့်ညွန့်ပြချင်းကထက်ကြတယ်နှစ်ခုထိတော့လည်းဖွာခနဲ့ပေါ်မလာဘူးလားအဲ့ဒီစိတ်လေးကအကောင်အထည်ဟုတ်ကြလားလုံးရတန်တန်နေပါရဲ့လားမပါညတဲ့သဘောအနေနဲ့မထင်ရှားဘူးလားဘယ်တော့မှထင်ရှားလဲနော်ဒါကြောင့်သဘောကိုပရမတ်လို့ခေါ်တာဗောမပြောမဖြစ်လို့ပြောရတာအဖေမိဘမွေးတဲ့မျက်စိနဲ့ကြည့်ရင်ဟောခြေလေးတွေဘယ်တော့မှမပြောက်မြင်နေတာပဲလူတွေမြင်နေတယ်မိန်းမတွေမြင်တယ်ယောက်ျားတွေမြင်တယ်ဒါအဖေမိမွေးတဲ့မျက်စိဒါနေ့ကတော့ဘယ်တော့မှပြောက်ဖြောက်လို့မရဘူးဉာဏ်မျိုးလုံးနဲ့ကြီးမှပျောက်တာကဲအဖေမြတ်မွေးတဲ့နေ့ကျတော့လူတွေကိုမြင်တယ်မိန်းမတွေမြင်တယ်ယောက်ျားတွေမြင်တယ်အိမ်တွေမြင်တယ်တောတွေမြင်တယ်ဓနောင်းပင်တွေမြင်တယ်ဉာဏ်မျိုးလုံးဝိဇ္ဇာဆိုတော့မြင်မှန်တက်ကြည့်တော့လူလားအစင်းလားနဲ့လားအစင်းလားပြမလားအစင်းလားအစင်းွယ်ဒါဉာဏ်မျိုးလုံးကြတော့အစင်းပဲမြင်တယ်နော်အဖေမှုကမွေးတဲ့မျက်စိကြည့်တော့လူတွေပေါ့ကွာဘယ်တော့ဖြောက်လို့မရဘူးငါအားထုတ်တယ်ကွာခြေတလစ်တယ်မပြောက်ဘူးလို့မပြောဘူးလားအဲ့ဒါဗိဓိမြေလုံးနဲ့ကြည့်တော့ဖယ်ပြောက်မလဲကွယ်မပြောက်ဘူးဉာဏ်မြေလုံးနဲ့ကြည့်မှပြောက်တာဉာဏ်မြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်ငါရှင်းမှတင်ငါကိမဲ့မြင်တာကအရှင်းတဲ့ကိုမြင်တာတင်ညာကမင်းတိမိတင်ညာကမင်းသားဟောအဲမင်းတိမိမြင်တော့လောဘစိတ်ဖြစ်မင်းသားလေးမြင်တော့လောဘစိတ်ဖြစ်မင်းသားလေးကိုအမျိုးသမီးကမြင်တော့လောဘစိတ်ဖြစ်တယ်မင်းသမီးကိုအမျိုးသားလေးကမြင်တော့လောဘစိတ်ဖြစ်တယ်တကယ်အမြင်ခံကမင်းသမီးလားအရှင်းတဲ့မင်းသားလားအရှင်းတဲ့အရှင်းလို့မြင်တဲ့ကမင်းသမီးတွေ့သေးရမင်းသားကတွေ့သေးရတင်ညာရှင်းမသွားလားတင်ငါကဲမသွားဘူးလားတောင်မြင်တော့တင်ညာဘုံနဲ့တင်ညာကိုတင်ငါရှင်းမှတင်ငါကဲမယ်ကဲအရှင်းမယ်အရှင်းဆိုတော့ခန္ဓာဘက်တော့ယူပြီးခန္ဓာမရလားယုတ်တရားကြီးယုတ်တရားမှန်လို့ရှိရင်အနှစ်သာရရှိမရှိချောင်းတဲ့ညစ်ထဲမှာရှိတဲ့ရေနှုတ်ကြီးကဲ့တော့ဟောမဟုတ်ရေနှုတ်ကြီးဆိုတော့ဓာတ်တွေတွေ့တဲ့ကအကုန်လုံးရေဖြစ်သွားတော့တာမတွေ့ခင်တော့ကဖောင်းဖောင်းကြီးပေါ့ဓာတ်တွေနဲ့တုံးနေထိတဲ့ကအကုန်လုံးရေဖြစ်သွားတာနော်အဲ့ဒီရေမြုပ်ကဖဲကပြရေကဖြစ်တဲ့ရေမြုပ်ပြည့်တော့ရေပဲပြန်မဖြစ်လားတော့အနှစ်သာရရှိရလားအဲ့ကြောင့်ရေမြုပ်နဲ့တူတယ်လို့မဟုတ်ဘူးလားရေမြုပ်ကတော့မြင်မယ်ဆိုရင်ချစ်စရာကတွေ့သေးရမုန်းစရာကတွေ့သေးရရာကခရောနိဗ္ဗာန်နဲ့များဒေါသခရောနိဗ္ဗာန်နဲ့မောခရောနိဗ္ဗာန်နဲ့လို့မဟုတ်ဘူးလားကဲအဲ့လိုမြင်တဲ့ပုဂ္ဂိုလ်များဟာရာဂဒေါသမောဟဖြစ်ပါမလားဖြစ်ဘူးကွမြင်တဲ့နိဗ္ဗာန်တတိုင်းတိုင်းကြားတဲ့နိဗ္ဗာန်တတိုင်းတိုင်းအဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါအရှင်းယူဘက်ကမျက်စိကြီးနဲ့အရှင်းကယုတ်တရားမြင်သိစိတ်လေးကနံတရားနံနှစ်ပါးလူလားနံနေရောနက်လားနံနေရောမြမလားနံနေရော
ကဲနေရုပ်တရားနှစ်ပါးကြည့်တော့ရုပ်ကြီးကဖောက်ပြန်ပြီးတော့မပြည့်လားနာကတီးပြီးတော့မပြည့်လားဖြစ်ပြလို့မဟုတ်လားဘာသစ္စာလဲရှင်းတာတဲ့တရားလားရှင်းနေတရားရှင်းတယ်လို့အမှန်သိတာတမာတိတိလို့မဟုတ်ဘူးလားရှင်းတယ်လို့သိတော့ကလူချမ်းသာနဲ့ချမ်းသာမြမချမ်းသာနှလုံးသွင်းမှားတယ်မိစ္ဆာတိတိမချုပ်လားတမာတိတိကိုမိစ္ဆာတိတိချုပ်တယ်တမာတိတိကအလင်းရောင်နဲ့မတူလားမိစ္ဆာတိတိကအမှောင်နဲ့မတူလားအလင်းရောင်ပေါ်တော့အမှောင်မပြောက်လားကဲအဲ့လိုစီသေးပေါ်မကောင်းလားကဲတဏှာလာသိရလားဥပါဒံလာသိရလားကံလာသိရလားပရိစ္ဆသုတ်ပတ်၃မျိုးမပြတ်နောက်ခန္ဓာဇတ်မသိလားနိရောဓတဏှာပရိစ္ဆသုတ်ပတ်ဥပါဒံပရိစ္ဆသုတ်ပတ်ကံပရိစ္ဆသုတ်၃မျိုးပြတ်နောက်ခန္ဓာဇတ်မသိလားကိရိတာမချုပ်ဘူးလားခန္ဓာမချုပ်လားဤငကုချုပ်တာနိရောဓလို့မဟုတ်ဘူးလားကဲမြင်စေခန္ဓာကဖြစ်ပြဘာသစ္စာလဲသိတာကသိတာကနောက်ခန္ဓာမလားလားကိစ္စတော့အကွက်ဖန်တော့ကွက်ရှိတဲကွက်လင်ဖန်ပါငါလေးလီဤရှစ်သွဲကိုစာဝကြည့်ကြခန္ဓာဖွဲ့သစ္စာဖွဲ့ရအောင်ကြည့်ဘုရားရှိခိုးရအောင်ကြည့်စေဝန်းလေးအမေးဖြေထောက်တာတွေရအောင်ကြည့်အမှတ်တယ်မဲ့မင်းအဲ့ဒါကြည့်တဲ့ကားလေးမှာဟောအာယုံကပဲမသွားဘူးစာထဲမှာတည်တင်းကကုသဖြစ်နေတယ်